ပရိသတ်ပါပဲမူတည်ပါတယ်အဲ့တော့ကျွန်တော်ကဒီမင်းမျိုးနဲ့ဒီဥစ္စာနဲ့တလန်နဲ့အောင်ရရန်တို့တည်ရလို့တော့မရဘူးလေမင်းမျိုးနဲ့ဆိုတာမင်းမျိုးလိုပဲမင်းမျိုးနဲ့လိုပဲမြင်အောင်လိုပဲကျွန်တော်မှလုပ်ပြောခွင့်ရှိပါတယ်အဲ့လိုပဲမြင်ပါတယ်ဒါတော့ကန်တရားစီမံချက်ပေါ့နော်ကျွန်တော်ခုနပြောကျွန်တော်ရွေးချယ်ပိုင်ခွင့်မရှိပါဘူးဒါရုံးဝစီမံပေးတဲ့အတိုင်းပဲကျွန်တော်လိုက်နာရပါ
ှင်ကာကြီးတကလဲဖို့ရှိပါတယ်အဲ့တော့ဒီဘက်ခစ်ဖြစ်မယ်လို့ထင်ပါတယ်အဲ့ဒါပဲပြောချင်ပါတယ်အာမနက်ပြောရင်တော့တုံးနေတာတန်ရောက်စင်ကတော့ဖျားလေးတော့ရက်ခဲ့တာပါဗျာဟုတ်ပြိသက်တွေကိုကျွန်တော်ပြောချင်တာကတော့ကျွန်တော်အောင်ရည်ချမ်းပေါ်တော့ပြိသက်ရင်တွေကိုအမြဲတမ်းရောက်အောင်ကြိုးစားနေပါတယ်အားပေးကြပါအခုရွှေရှင်ကာကြီးတွေလည်းတော့ရိုက်နေပါတယ်ရွှေရှင်ကာကြီးထွက်လာလို့ရှိလားအားပေးကြပါဦးမတူပဲပြရတဲ့ကာရီတာတွေနဲ့ဖန်တီးပေးထားပါတယ်အဲ့တော့ဝမ်းစာမပြည့်သေးလေဝမ်းစာလည်းအများကြီးဖြည့်သွားပါအောင်ဝမ်းစာပြည့်ရလို့လည်းမမြင်ပါဘူးအဲ့တော့အများကြီးကြိုးစားနေမှာပါအပိကြတဲ့ပြိတ္တတွေရုပ်တံဇလန်တွေရောနော်ဒီရုပ်ရှင်ကိုကြည့်ကြတဲ့ပြိတ္တတွေရောနော်အများဘယ်ပါဘောနော် Facebook ကနေကြည့်ကြတဲ့ပြိတ္တတွေရောနိုင်ငံခြားကြည့်ကြတဲ့ပြိတ္တတွေရောဒီကနေ များများလေးစားကာဝရပြုပါတယ်ကျွန်တော်အများကြီးကြိုးစားနေပါဦးမလို့ပြောချင်ပါတယ်ဗျ